revision မြန်မာဇနိကံမာနီးအားလုံးအားလုံးကိုပြင်ပြီးကျူဆိုပါရယ်ဒီနေ့မှဆိုလို့ရှိရင်ဒါအပတ်စနေရီစနေနေ့အတူတူဆွေးနွေးပြီးတော့ဧည့်တဲ့ညောက်လေးရောက်နေပြီပေါ့နော်အဲဘယ်လိုလဲဆိုတော့ဒေါက်တာသူရိလိုင်ဝင်းရယ်ပြီးတော့အဲသူရဲ့ချက်ဇနိလေးပေါ့စနေကူရောပါဟုတ်ကဲ့အဲ့တော့ညအောင်အခုလို့ဆုံးဆုံးညီညီလေးတွေ့ရတဲ့တော့ဝမ်းသာပါရယ်ရှင့်ဝမ်းသာပါရယ်စနေကူရောကလည်းကိုစီကိုစီပေါ့နော် page မှာလည်းစာလေးတွေရှိတာတွေ့ရတယ်လीနော် အဲ့တော့အရင်လ okay, ဲချက်တာတွေ့ရတယ်ဒီနေ့တော့ညအောင်လုံးရန်တိုက်ပြေးဖို့အတွက်ဇန်နီယာ topic တည်ထားပါပါဘယ်သူခွဲခွဲတွေ့မခွဲပဲအဲခ انیه ငိုပြီးထွက်ပြေးလောမှာเนาะအရင်မရောပြားနဲ့เนาะဟုတ်ကဲ့ပါအဲ့တော့မန်လီယာဖန်ပရိသတ်များရှင်ဇန်နီယာတို့အခုအဲဒီ Friday Talk ပေါ့เนาะတောက်ချာနေ့ဆိုလို့ရှင်ဒီလိုအဲ topic လေးတစ်ခုကို၃ရောက်ဇွနေဖို့အတွက်ပြင်ထားတယ်အဲ့ဒီနေ့ကတော့ဘာကောင်းစင်လေးယူထားလဲဆိုတော့အိနောင်ဘက်အချင်းချင်းကိုယ်ကဆွဲခေါ်ရတူလားဆွဲချရတူလားပေါ့အဲ့တော့အဲဒီခေါင်းစင်နဲ့ပတ်သက်ပြီးတော့ လု Hello, yeah, Lee, so ံးရဲ့အမြင်လေးအရင်ဆုံးပြောပြပြီးပါလားอืมကိုကိုယဉ်ပြောလိုက်ဟဟဟုတ်ကဲ့အစား ਈ စားပြီးဆိုတော့အဆွဲခေါ်ရတူလာဆွဲချရတူလာဗောနော်ဒါတိုင်းဆွဲကြဆိုကျွန်တော်တို့အိမ်ောင်တစ်ခုဆိုတာကလေဟိုပထမဆုံးတော့ကလူတယောက်ချင်းစီတွားနေရတာဗောနော်ပထမလူတိုင်းကခီးတွားနေကြရတာပဲဗောနော်ကျွန်တော်တို့ဒါဘဝခီးပဲလေ life is a journey ဆိုတော့လူတိုင်းကခီးတွားနေရတာပဲအဲ့တော့တယောက်တစ်ခွဲစီတွားနေတဲ့ခီးလမ်းနေရနေပြီးတော့လာလူနှစ်ယောက်ပေါင်းပြီးတော့ဒါခီးတစ်ခုတွေအတူတူတွားကြမယ်ဆိုပြီးတော့ ဖြစ်ကြတာပါเนาะအဲ့ခါကျတော့နှစ်ယောက်ပေါင်းလိုက်တဲ့အခါကျတော့ဒီထဲမှာတော့ဟိုကောင်းတဲ့အချက်တွေရောဆိုးတဲ့အချက်တွေရောနှစ်ခုလုံးကတစ်ခါတည်းမှဒီထဲမှာဝင်ပြီးပေါင်းသွားပြီဗောနော်အဲ့တော့ဒီချိန်မှာတော့ဟိုတချို့တွေကလည်းစွဲချတဲ့သူတွေဖြစ်ကုန်တယ်ဒီအခ í တစ်ခုအတူတူသွားကြတဲ့အချိန်မှာတချို့တွေကလည်းတကယ်ကိုစို့ပေါ့ ဟုတ်ကိုင်အောင်တော့ဟုတ်တယ် window window ဖြစ်တယ်ပေါ့ခီးပူဖြစ်နေကိုတယောက်ထဲတွားရထက်တောင်မှပို့ပြီးတော့မရောက်ဘူးပေါ့နော်ကိုလူချင်းနဲ့ခီးကိုမရောက်တဲ့ပို့လိုမျိုးခီးပူဖြစ်နေရှိရဲတချို့ကြောင်လည်းတကယ်ကိုတွန်းပိနိုင်တယ်ပေါ့အဲဟိုပထမတယောက်ထဲတွားရင်100000ရောက်မှာက200တွားတဲ့ခါကျ -100 ပေါင်းရောက်တာမျိုးဒါမှမဟုတ်လည်း -100 ထက်တောင်ပို့ပြီးတော့ရောက်နိုင်လို့တွေဒါဖြစ်နိုင်သေးရဲ့ပေါ့နော်အဲ့တော့ဟုတ်တယ်ဒါကတော့ဖြစ်နိုင်တွန်းချတဲ့သူလည်းဖြစ်နိုင်တယ်အဲဆွဲချတဲ့သူလည်းဖြစ်နိုင်တယ်တွန်းတင်ပေးတဲ့သူလည်းဖြစ်နိုင်တာပဲဆန်ကူကဘယ်လိုမြင်လဲ စနေကူနဲ့မတူတာလေးပြောပြပေးမယ်။စနေကူလွဲအဲ့လိုမျိုးပဲမြင်နေပါတော့စနေကူလို့ဆိုလို့ရှိရင်ညနှစ်ရောင်လုံးကအလုလုကြတဲ့သူတွေပေါ့နော်လုလုရတယ်ဆိုတော့နှစ်ရောင်လုံးကလည်းတယောက်နဲ့တယောက်မတွေ့ခင်မှာအိမ်နောင်ပြုတ်ဖို့ရအစိတ်ကူးမရှိဘူး။ဘာလို့လဲဆိုတော့ခုနအကိုပြောရတဲ့ဇာတ်လမ်းပြောရလို့ရှိရင်တော့ကိုယ့်အကိုတော့အနေနဲ့လမ်းကိုနှောက်နှီးမှဆိုးကြရဲပေါ့နော်။ဆိုတော့ဟိုအိမ်နောင်ဘက်ကရွေးချယ်တဲ့အခါမှာအဲ့လိုမျိုးဟိုစနေကူနှစ်ရောင်ဆိုတော့တယောက်နဲ့တယောက်ဟိုယူပြစ်တဲ့ထဲမှာအဲ့ဒါကတော်တော်စဉ်းစားရတယ်။ငါဟိုဝင်းဒိုးဝင်ဖို့ဖြစ်မဲ့သူလားပို့ပြီးတော့အဲပို့ပြီးတော့တိုးတက်စေမဲ့သူလား ပေါ့เนาะဆန်တစ်ခုဆိုမေးကြရဲဘာလို့အိမ်အောင်ပြုတ်လိုက်တာလဲဘာလို့အိမ်အောင်ပြုတ်လိုက်ရလဲဆိုတော့အမြင်ဆန်တစ်ခုပြန်ပြည့်ရဲအခြေကားတစ်ခုရှိရဲအာငှာကိုပို့ပြီးတုတ်တက်အောင်လုတ်ပေးနိုင်မယ့်လူလို့ထင်လို့သူနဲ့ဆိုရင်ပို့ပြီးခยีတွိမဲ့ထင်လို့အိမ်အောင်ပြုတ်လိုက်တာပေါ့เนาะဆိုတော့ဟိုဒီဟာကလည်းအရန်အရေးပါတယ်ဘာလို့လဲဆိုတော့ဒီဒီနောက်ဘဝဆုံးတဲ့အထိဒီလူ ਨੇ တူတူရှိနေရဘဝများရဲလीเนาะဆိုတော့ကိုယ့်ဟိုဝင်းဒိုးဝင်ဖို့မဖြစ်စီရဲတူဆွဲချရဲတူမဖြစ်စီရဲတူကိုရွေးနိုင်မှုကအရေးကြီးရဲလို့ထင်တယ်ဟို အာသရာပြော်ရယ်ပေါ့နော်ကျွန်တော်ကလည်းဘယ်လိုမျိုးမြင်နေအိမ်နောင်ဘက်ရွေးချယ်မှုကအရင်စကားပြောရတယ်တိလာလူတယောက်ရဲ့လေဘဝကဟိုဒီတစ်ပူကောင်းတဲ့နေရာကိုသူရောက် वा မလားဒါမှမဟုတ်ရင်လေပူပြီးတော့ဘဝတသက်တာလုံးပေါ့နော်နောင်သားအရင်းနဲ့ပေါ့နော်စိတ်မချမ်းမသာနဲ့ဖြစ်ပြီးတော့ပေါ့သွားမလားဆိုတဲ့ဟာကိုလေကျွန်တော်ရအရေးကြီးရလို့ထင်တယ်ဟိုအိမ်နောင်ဘက်ရွေးချယ်မှုကလေတကယ်ဟို life or death situation လို့တောင်ကျွန်တော်ကပြောခြင်းတယ်ဘာလို့လဲဆိုတော့ဒီလူเนี่ยတသက်တာလုံးနေရတော့မှာလေဟုတ်တယ်မလားကိုကိုဘဝတစ်ခုလုံးကို တော့တော့ရောမှာအဲ့ဒီမှာမှာတယောက်နဲ့တယောက်ဟိုအစင်မှပြေပါမလားဒီဒီလူကိုရွေးချယ်မှုကဆွဲချရတဲ့သူဖြစ်သွားပြီဆိုရင်တော့သူကဘွားတသက်တအောင်ဆွဲတော့မှာဒရက်လောက်တော့မှာဗောနောကိုတွားခြင်းနဲ့လမ်းတိုင်းကိုလည်းလမ်းတိုင်းကိုသူကဆွဲချရမှာပဲအဲအဲ့လိုပဲထိုးတင်မေးနိုင်တဲ့သူဗောနောနှစ်ယောက်ပေါင်းလိုက်တော့ပို့ပြီးတော့ဘာဖြစ်သွားတဲ့သူဆိုလဲရတာအဲ့တော့အင်အောင်ပဲရွေးချယ်ရတယ်ဆိုတော့နှစ်ခုလုံးဖြစ်နိုင်နေလို့ကျွန်တော်တော့ထင်နေဟို negative effect ဗောနှစ်ယောက်ကပေါင်းပြီးတဲ့အခါကျတော့မှာဟိုတစ်ခါလေကြတော့လဲ တချို့တချို့တွေအိမ်ောင်ဘက်ရွေးတယ်ဆိုတာကလေဟိုအသွားနှစ်ဖက်ပါတယ်ဓာတ်ကိုစုတ်ခိုင်ကြာလို့ပဲဟိုရွေးနှစ်ယောက်လုံးနာကျင်စေရတယ်အိမ်ောင်ဘက်ရွေးတာအဲ့လိုမျိုးဆွဲချရတဲ့သူဖြစ်ပြီးဆိုရင်လေနှစ်ယောက်လုံးနာကျင်စေရတာပဲအဲ့အဲ့လိုမျိုးမဟုတ်ဖယ်နှစ်ယောက်ပေါင်းလိုက်ပြီးတော့တကယ်ဟိုတကယ်ဟိုရှေ့ကိုတွားနိုင်အောင်ဖြစ်နိုင်တဲ့သူတွေဆိုရင်တော့လေဒါအများကြီးပူတွားတယောက်ထဲသမားထက်အများကြီးပူရောက်တယ်ဒါအရေဒေချာတယ်အေးနှစ်ယောက်တောင်းမင်းအရင်ကြည့်နေဘူးအဲ့လိုလေဘာသိ냐အ แน่ๆเลยป้อเนาะโหตะโลว่ามีเมียอ่ะเล็กๆตัวอ่ะเออบาแล้วสรอกกว่าไอ้หนองบัดดิมาที่เบรนแลบเวตุราเนี่ยไม่ดูรายก็ไม่ดูเรื่องเกยส่ากว่าที่ล่ะอ่ะยังๆโอ้อี้จี้เหรอคนซ่าเหรอป้อเนาะเอ้อโหไอ้ตรงนั้นก็ตะคอกด้้วยไล่ตาโหบ่รู้เปียเหมือนเลยไอ้หนองตะตันได้จานี่พี่だแม้โห ဘဒူမါရောမရွယ်ဘူးပေါ့နော်တွေးလိုက်တဲ့အကြောင်းရာလေးတစ်ခုပေါ့အိနှောင်တတန်းချာနေပြီအမျိုးသမီးကအတန်းပညာတိတ်မတက်ဘူးဒါကိုဟိုစားอยู่ကလေးကတော့အပြစ်လို့မမြင်ဘဲနဲ့ကွာအိနှောင်တတန်းချာလာတဲ့အချိန်မှာဟိုသူတွေးတယ်လို့လည်းမတွေးနိုင်ဘူးလို့တီးရမှလားအဲ့လိုမျိုးတွေဘလင်းလာပြီအပြစ်တင်ပြောဆိုတာဖြစ်လာပြီဆိုလို့ရှိရင်လည်းဟိုမကောင်းလေတယောက်နဲ့တယောက်ကအဲ့ဒါအိနှောင်တကူ တိထားမယ်ဆိုလို့ရှိရင်မယူခင်ကလေးကအကုံလုံးစဉ်းစားမဲ့တဲ့အုံးနောက်နဲ့ရောနှလုံးသားနဲ့ရောယူချင်ရမှာလေအဲ့တော့ဒီချက်လေးနဲ့ပတ်သက်ပြီးတော့ brain level တူမတူကိစ္စရယ်ပေါ့နော်။နနေလှပြောပြပါလား။ဟုတ်။ဆန္ဒကူအနေနဲ့ကကိုသူတွေနဲ့တူတူဖြစ်မဲ့တဲ့ brain level မတူတဲ့သူဆိုရင်ဆန္ဒကူဒိတ်လို့မဖြစ်အောင်ဆန္ဒအမဒိတ် ကလေးဘီဆိုရင်သူနဲ့ကိုเนစကားပြောရတယ်เนาะစကားပြောရတယ်ဆိုလို့ရှိရင်အောင်မှကိုเนသူနဲ့ကစိတ်ဝင်စားရတဲ့အကြောင်းအရာတွေကမတူနေလို့ရှင်ရအရင်ပြတ်မို့ကောင်းတယ်ဟိုဘယ်လောက်ကြီးပဲဟိုကိုကိုချစ်ချစ်ဘယ်လောက်ကြီးပဲဟိုယူရိုပြပြဘယ်လောက်ကြီးပဲချမ်းသာချမ်းသာလीကိုကဒီ topic တခုကိုပြောတဲ့အချိန်မှာ तू ကမလိုက်နိုင်ဘူးဒါမှမဟုတ်လေ तू စိတ်ဝင်စားရတဲ့ဟာမဟုတ်ဘူးဆိုလို့ရှင်ရတော့လी တစ်ခါအနေနဲ့ကမတွေ့ချင်းအဲ့လိုမျိုးပေါ့နော်ဆိုတော့ဟိုဒါကတော့ယောက်ျားလေးဘက်ကတော့ဘလို့ရှိမှန်းမသိဘူးဒါ main girl လေးဘက်ကကြအမလေးထောက်ခံတယ်ထင်တယ်ဟိုည main girl လေးကြတော့ရုပ်ရည်ထက်ဒီလိုရေချင်းမျိုးကြည်ကြဆိုတော့လေအမအမပြောရတဲ့ကိစ္စဆိုတော့လေယောက်ျားလေးကကြည်ကြတယ်ရုပ်ကိုကြည်ပြီးတော့ဟွာဖြစ်ပြီးတော့မှပေါ့နော်နောက်ကြတော့မှအစစ်မြီးလေးမြင်လာတယ်ပုံစံမျိုးထင်တယ် main girl လေးဘက်ကတော့အဲ့လိုပြသနာမျိုးပါနည်းနည်းရှာမယ်ထင်တယ်ဘာလို့လဲဆိုတော့လေ main girl လေးကကြိုပြီးတော့စရတွေကအထင်ကြီးပြီးတော့ချစ်ခင်မိလာတယ်ဟုတ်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 တယ်အဲ့ဟိုဆန္ဒကူအငဲဟိုတရက်6 ကိုငငငငငတောင်ပြောရဲစကားဆိုရရှိရဲဆန်နေကူကိုသူရိနဲ့စတဲ့တော့ဟိုသူမှတ်တိတ်မသိတေဘောနော်စတဲ့တော့ဆန်နေကူတောင်ငငငတောင်ဆိုပြောကိုသူရိကိုချမ်းပြတည်တဲ့အချိန်ပေါ့ပလိတ်ကိုချမ်းပြတည်ကိုသူရိကိုဝါရနေရတဲ့ချစ်တာတဲ့တဲ့ Inspire ဖြစ်နေတာရဲ့ဆိုတော့ဆန်နေကူကလည်းအဲ့လိုမျိုးမလို့ရွေးချယ်ခဲ့တာပေါ့နော်အဲ့လိုမျိုးမိန်းကလေးတွေမှာအဲ့လိုမျိုးရှိရလေနော်ကိုအထင်ကြီးနေမှာပဲလေဟိုအဲ့လိုမျိုးဖြစ်တာဆိုတော့ဟိုရုပ်ရည်ကိုကြည်ပြီးရဲ့အဲ့လိုမျိုးမှတ်တမ်းယောက်ျားလေးတွေမှာတော့ခုနကမှပြောပြက်တနာမျိုးဖြစ်တတ်တယ်ဘာလို့ကိုကိုသူရိရှေ့ကြားနေလေနော်ဟုတ်တယ်လို့တွေးလိုက်ရေရော เมื่อยาจาลีเนี่ยแล่ជីล่ะဆိုတော့ជីတာတော့ជីတာပါဒါပေမဲ့လဲဟိုဘာလို့ဒီជីတာပဲပုံလေးမျက်နှာจ๊อๆละละလေးဟိုล่ะတော့မို့ဒါတော့ဟိုဘယ်လိုပြောမလဲတောက်ချင်းစီရဲ့ brain level ပေါ်မှာပဲดีกว่าလဲตั้วပြီးแล้ว multi เปลี่ยนย่อบ่เนาะဥမာ main clear တွေမှာလဲဥမာยาจาลีဆိုရင်ဟိုยกล่ะမှာ เออยุคหล่ามาคณะกูต๊อกมาဆိုရဲတူတွေလည်းအများကြီးပါဟုတ်တယ်မလားကိုရီးယားမိန်းကလေးဟုတ်တယ်အဲ့တော့เออยุคหล่ามาคณะกูต๊อกมาဆိုတော့ဒီလိုလူတွေလည်းအများကြီးပါဆိုကြဆိုဒီမှာကိုရီးယားမိန်းကလေးတယောက်ပေါ့เนาะဆိုကြยุคหล่าတယ်ခณะกูต๊อกတယ်ဆိုရဲတူသူ ඊ သားอ่ะဒါတော့အဲ့လောက်မလှဘူးဒါပေမဲ့ तू อ่ะစင်သားတတ်တယ်အသိဉာဏ်ရှိတယ်ဗာညာဆိုရင်ကိုရီးယားမိန်းကလေးယူမလားသူ ඊ သားယူမလားဆိုရင်ကိုရီးယားမိန်းကလေးယူမဲ့တူတွေအများကြီးပဲဟွန်းဟုတ်ပါ အဲ <toys> ့လ unes ပဲဆိုင်မှာတယ်နော်ဒါလည်းလူ ਨੇ ဆိုင်တယ်ဒီလိုမျိုးဆိုရင်တော့ဒါကယောက်ျားလေးတွေဆိုရင်တော့ brain level ကိုတိတ်မကြည့်တော့ဘူးဆိုတာဒါတော့မဖြစ်နိုင်ဘူးဒါကတခါတော့ဟိုရှိတာရရှိလိမ့်မယ်ဒါပေမဲ့လည်းဘလောက်ပမာဏရှိလဲဆိုတာတော့မပြောတတ်ဘူးဟိုလတာလေးပဲစိုက်တယ်ဆိုတဲ့သူတွေလက်ရှိတာပဲလीအများကြီးပဲเนาะတချို့ဒါပေမဲ့တစ်ခွတ်ရှိတာကလीဟိုကျွန်တော်တို့က ဟိုအိမ်ောင်ဘက်ရွေးတဲ့ချိန်မှာအာတာချက်ဒီအာနေချက်တွေတော့မြင်တာသင်တာရှိပါတယ်။မကုတ်အိမ်ောင်ဘက်ကဘလိုမျိုးလဲ။ဥပမာသူ့ရဲ့အာတာချက်ကတော့သူကတော့ဖြစ်နေရနေရတော့ဖြစ်ကတခြားတွေတော့မသိဘူး။ကျွန်တော်လည်းဘလိုမျိုးမြင်တတ်လိမြင်တတ်တယ်ပေါ့နော်။အဲ့တော့ तू အာတာချက်ပါလဲ။ तू အာနေချက်ပါလဲဆိုတော့မှဖြစ်ပြီသား။ခုနစန်းသူရာဟိုပြောတဲ့ကိစ္စမှာဆိုရင်သူကြာ तू ကစယူကလေးဟိုကဒါ ตู่เนี่ยอเมตุเมียอ้าเนเจ้อ้าตาเจ้ก็ तू ไม่มีไปไม่หนีอยู่เลยหรอใช่มั้ยล่ะอ้าเนเจ้มาอตันปัญญาไม่ရှိတာก็อ้าเนเจ้ဖြစ်ไปแม้ตู่ด้วยก้าวแมလို့ถิ่นလို့ तू ยွေးเฉဲแก่だလीပူလှလို့လဲလှလို့လဲဖြစ်နိုင်တယ်ဒါဘာလို့လဲတက်လို့လဲဖြစ်နိုင်တယ်เนาะဖြစ်နိုင်နိုင်だပဲဒါပေမဲ့အဲ့ဒါဆိုရင်တော့ तू ยွေးเฉဲမှုเนี่ยပြတ်တက်ပြီးတော့တူ냐ဟိုအပြစ်တင်စာမရှိဦးလीဟုတ်တယ်မလားตู่ဟိုဆိုကြဆိုကျွန်တော်တို့อ่ะ तू อ่ะအตันပညာမတက်ဖဲနဲ့တက်တယ်လို့လိမ်ပြီးတော့ तू เนี่ยຢູ່ထားတာမဟုတ်တာ အဒမလားအဲ့ဒီတော့ကြောင့်လေဒါအပြစ်တင်တာကတော့ဒါညတာမရှိဘူးလေဒါကတော့မပြစ်တဲ့မှာဒါပေမဲ့ယောက်ျားလေးတွေကတော့ဘယ်လိုရွေးလဲဆိုတာကတော့တယောက်နဲ့တယောက်ပေါ်မှာမူတည်တယ်လှတာလေးမှကြိုက်တဲ့သူတွေရှိသလိုအဲ့လိုမျိုးတွေးခေါ်ကောင်းမှားပါညာဆိုပြီးတော့ဖြစ်တဲ့သူတွေရှိတယ်တချို့ယောက်ျားလေးဂျီမန်းချက်ချင်းတူတယ်ခိုင်ချက်ချင်းတူတယ်စိတ်နေစိတ်ထားချင်းတူတယ်ဒီလိုဟာမျိုးလေရွေးချက်လေးရှိပါတယ်ဒါပေမဲ့ ဟုတ်တ so <laughs> ေ <living> ာ <laughs> okay. um, ့ဟ uh, okay. ဲ့ရကြလေးတွေကတော့ပိုပြီးတော့အလှကြိုက်တယ်ဗောလေဒါအားအဲဝိခေနနေတော့တမင်းတို့ပြောရလဲအဲ့ဒါမျိုးဗော။ဗျာမင်းကလေးတည်းဆိုင်ယောက်ျားလေးတွေကရုံပေါ်မှုတီ overlook လုပ်နိုင်တယ်လी။ဒါကပါလေ။ဩချိုးတာပဲဗောလေ။အဲ့နှစ်ယောက်ဆိုတော့မင်းကလေးနှစ်ယောက်ပေါင်းပြီးတော့နိုင်ကြတယ်ခွ။ဟာအဲ့လိုလား။ပြီးတော့ဟိုခစ်စားလိုက်စက္ကလုံတစ်ခါ intelligent a sexy ဟုတ်တယ်ဟုတ်တယ်။အဲ့ကြောင့်ပြီးရင်ဆက်ပြောမယ်ဗောနော်။အဲ့တော့အစနေ့ကတော့ခုခဏလေးနားပါမယ်ရှင့်။ live mentality fm live ဒါမှမဟုတ်ရှေ့မိငန်းဇနိကမှာနေပြန်ပြီးရောကျိုးဆူပါတယ်ဒေါက်တာအထွေထွေလိုင်ဝင်ရေပြီ0 29ရက်အတူတူပေါ့နော်အဲအိမ်ောင်ဘက်ကဆွဲခေါ်ရတူလားဆွဲချရတူလားဆိုရဲအချောင်းလေးပြောနေတာအဲ့တော့ရီယိုနောင်းဆောင်နေရပရိသတ်ကြီးကြွတ်ကြီးနေပရိသတ်ကြီးအာငါတို့အိမ်နာမပြူအောင်မလာမပြူအောင်ဆိုပြီးอ่ะတွင်းနေမဲ့ထင်တယ်နော် อินามพี่อ <Labor ator il fi> <laughs> ่ะเลก้าวมาเลยลูกก้าวมาเลยอินามพี่อ่ะก้าวเนี่ยแบบว่าเออไม่พี่อ่ะเลยก้าวมาเลยอ่ะแล้ว0เนี่ยคุณน่ะก็เลยด่า brain level เนี่ยปะแต่ตานี่ပြောจ๋าเลยป่ะเนาะเอ่อพี่တော့เนาะแท้ပြောจินตาลีတွေอ่ะบ่ดิရှိเลยสรอกเลยตะชู่ดิเอ่อตะชู่อะไรป่ะเนาะหู မင်းအိုမင်းကလေးကိုတိတ်နေရမပီးကြတာမျိုးကြီးမြင်ဘူးတယ်။ဟောဥမာဟိုပွဲလန့်သပင်ရှိရမျိုးပဲဖြစ်ဖြစ်ကိုယ့်ရဲ့အတိုင်းဝိုင်းငါလုတ်တဲ့ဟိုပွဲ ड़ी ပေါ့နော်။အဲ့လိုအခန်းအးတွေကိုမခေါ်သွားအောင်အာမင်းကပဲအိမ်မှာနေရမယ်ငါပဲပွဲတက်မယ်ဆိုတာမျိုးကြီးလေးတည်လား။အဲ့လိုမျိုးကြတော့ဘလို့မြင်လဲရင်။အိမ်မှာကလေးထိန်းဖို့ကအိမ်မုက္ကိစာရဲ့လောက်ငါပဲသွားမယ်။အဲ့လိုမျိုး အဲ့လိုမျိုးကြီးကြတော့အစမမြင်ဘူးပေါ့နော်ဒါဒါဟိုအချိန်လေးမျိုးမျိုးကြောင့်ဖြစ်နိုင်တာပေါ့ဥမာအဲတချို့တချို့ main clip တွေဆိုလဲဒါခုနကယောက်ျားလေးတွေပြောပြတယ်ဆိုတော့ main clip တွေဘက်ကိုပြန်ပြောတချို့ main clip တွေဆိုလဲအမလည်းမြင်ဖို့မဲ့ထင်ပါတယ်လူသားရဲမှာပွဲခန့်လာတော့ဘာတို့လေစိတ်ကောက်ပစ်တာတို့စိတ်ဆိုးပစ်တာတို့အဲ့လိုမျိုးတွေဆိုလို့ရှိရင်လည်းတစ်ဖက်လူကပဲခေါ်ကြင်မလဲเนาะကိုကဟိုလူသားရဲမှာလိုက်ရောညှီထွေမနေတတ်ဘူးတယောက်ယောက်နဲ့ကိုမျိုးသားကနေပြီးတယောက်ယောက်နဲ့သွားစကားပြောတယ်ဖက်လဲတကင်းဓပုံရိုက်တယ်ဘာညာဆိုရင်တောင်းကြမ်းပလိုက်တာတို့ဘာတို့ပေါ့နော်စူပ္ပုံဆောင်အောင် တော်တော့ဘာလို့အဲ့လိုမျိုးတွေက main ကလေးတွေမှာရှိတတ်တယ်တော်တော်များများပါလေလူရှိမှရှိမရှိရနေအောင်အိမ်ပြန်ရအောင်လုပ်တာဆိုရင်လည်းမခေါ်ချင်ဘူးလေနော်ဟုတ်တယ်လေဘောက်မှလဲဆွဲတာရောဟုတ်တယ်အဲ့လိုမျိုးဆိုတော့လေဒါကလေကိုဟိုဟိုဒီဒီလိုမျိုးတွေမဟုတ်ပဲမခေါ်တာဆိုတော့မတရားဘူးเนาะဒါပေမဲ့ဒီလိုမျိုးတွေလောက်တတ်လောက်ကိုမျိုးသားမခေါ်ချင်တာဆိုတော့ကိုဟာကိုလေပြန်ပြီးဆက်ဆက်ကြည့်ရမှရှင်နေ โอ้ยาจ้าลินี่เนี่ยပြောอ่ะနေတော့ဟုတ်တယ်ဟိုခုနပြောလို့ဆန်ကုပြောတာကအမှန်နေပေါ့เนาะဘာလဲဆိုတော့တင်းတော့လုံးဝထောက်ခံလုံးဝထောက်ခံခိုင်းဦးနော်ဘာလို့လဲဆိုတော့ဟိုကိုရီးသားဘုံပေါ့เนาะဘုံမှာအဖြစ်ဆိုရင်တော့ยาจ้าလိရဲ့သဘောကသူကကြွားတတ်တယ်ပေါ့เนาะကြွားတတ်တာများရယ်ဘုံမှာကမာလေးကြီးပါရယ်ညာဆိုရင်လေကြွားတာများတယ်ကြီးသားရှိရယ်မိမ လာတာဘ <ranch iser> <laughs> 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 ာတာရှိတယ်ဗျာညာဆိုကြွားကြင်တာများတယ်လေ right ကြွားကြင်မိမဲလေအဲ့လိုမျိုးခေါ်ဝါတိုင်းမှပြဿနာတက်တယ်ဆိုပါဆိုကို့တင်ငွေချင်းนี่အပေါင်းတင်นี่အခုဆိုပြောလိုက်တယ်တငွေချင်းပေါင်းတင်นี่ထဲမှလေမကောင်းလှဘူးလေဟုတ်တယ်မလားအမသူပါလာတိုင်းမှကဲဆိုကြပါဆိုဟိုကို့ရီးသားကိုခေါ်လာတယ်ကို့မိတ်မကိုခေါ်လာတယ် तू အမြဲတမ်းငွေချင်းนี่နဲ့တွေ့တဲ့ပွဲမှာအမြဲတမ်းစုပုတ်ပြီးတော့စောင့်အောင်ပြီးတော့နေနေတဲ့ခါကျတော့짠တဲ့သူတွေအနေနဲ့ကလည်းဘယ်လိုလုပ် က <laughs> ျွန်တ <laughs> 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 ော်တို့ပြလည်းလ <laughs> ောက်သူတို့ကိုကျွန်တော်တို့ကဟိုပေါ့ကျွန်တော်တို့ကရှင်ရင်းဖြစ်တယ်လားဗိုင်းနေနေတော့တော့မယ်သူတို့ချော့အောင်လားပေါ့ချော့အောင်လဲကိုယ်ကချော့ဖို့လဲတာဝန်မရှိလောက်လी ကိုသူ့ယောက်ျားချော့တယ်ဆိုရင်တမျိုးလေအဲ့လိုယောက်ျားချော့နေရင်လဲကိုကဘေးကအောက်ွက်ဖြစ်တာလीเนาะဟိုအဲ့လိုမျိုးတစ်ချိန်လုံးကြည့်ရမှာရံဖြစ်ရပြီတော့နောက်တစ်ခါရံဖြစ်နေတဲ့အတုံးတွေကြီးနောက်တစ်ခါကြာတယ်အဲ့လိုမျိုးပေါခေါ်လာတဲ့ဟိုမခုံးမခေါ်လာတဲ့ခါကြတော့လဲအဲ့လိုလေတစ်ချိန်လုံးကြိုးပန်းရှာနေတဲ့ခါကြတော့လဲဘဲခေါ်ခြင်းတော့မလဲเนาะအဲ့ခါကြတော့သူ့ကိုခေါ် washing တော့ဟိုအဆင်ပြေပါ့မလားပေါဥမာတငယ်ချင်းအပေါင်းအသင်းတွေနဲ့တွေ့တဲ့ပွဲတွေရှိမယ်လုပ်ဖို့ကင်ပတ်တွေဥမာအလုံး တကယ်အလုကတကယ်ချင်းနေနဲ့တွေ့တာဖြစ်မယ်။ဥပမာလုပ်ဖောက်ကြိုင်ပဲစီးပွားပတ်တွေနဲ့တွေ့တာဖြစ်မယ်။ဒါမှမဟုတ်လေမိသားစုနဲ့တွေ့တာဖြစ်မယ်။တွေ့ရတဲ့အခြေအနေချင်းအရေးကြီးပုံချင်းကမတူလောက်လေ။တကယ်လို့ကိုမျိုးသမီးကိုကိုကယုံကြည်နိုင်နေဆိုရင်တော့ရတာပေါ့။ဥပမာဆန်ကုဆိုကျွန်တော်နေရိုင်းခေါ်သွားတာပဲ။ရှောက်ခေါ်လာရပဲနော်။အဲဒါဆိုဒါတဘောကယုံကြည်နိုင်နေပေါ့နော်။ယုံကြည်နိုင်ကိုမျိုးသမီးကိုကိုယုံကြည်နိုင်နေဆိုတော့တဘောဟိုရတာပေါ့လေ။အဲ့လိုမျိုးမဟုတ်ဘဲနဲ့အဲ့လိုမျိုးဟိုပေါ့ကိုအပေါင်းသိနေတဲ့အစဉ်ပြောင်းမနေတတ်တဲ့ မျိုးသမီးကိုပေါင်းသိန်းနေကိုမိဘတွေကိုရဲ့လုပ်ဖို့ကြိုင်ဘတ်တွေနေမှပြေလေအောင်နေတတ်တဲ့မျိုးသမီးကိုကြားတော့ဘယ်လိုလုပ်မလဲပေါ့အဲ့ခါကျတော့ဘလူးခေါ်ရမလဲပေါ့ခေါ်ရတဲ့ခါကျရင် तू ကပြက်တနာဖြစ်ဖို့ပူများနေတဲ့ခါကျတော့လေဒါတချို့ယောက်ျားလေးအနေနဲ့မခေါ်ချင်တော့ဘူးပေါ့ဒါတော့ရှိတာပေါ့နော်ခုနစမ်းသေးတာမေးရဲ့မေကွန်ကတော့အဲ့လိုပေါ့နှစ်ဖက်တော့ဖြစ်နေအောင် တချို့ယောက်ျားလေးတွေကြတော့လေအလိုက်အတိုင်းနေနေတဲ့ ਉਹ နေရာမပေးချင်တာလူပြိုလောက်ချင်တာပါလူပြိုလောက်ချင်တာကတော့မကောင်းဘူးပေါ့နော်ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့တခုခုခေါ်ဝိုင်းပြက်တနာဖြစ်နေရတော့မခေါ်သွားတော့တာပဲပေါင်းတင်ဆက်ဆက်ရင်မကောင်းတဲ့သူမျိုးဆိုလို့ရှိရင်တော့မခေါ်သွားတာဆိုရင်တော့ဒါပေါင်းတင်ဆက်ဆက်ရင်ကောင်းမှုပို့ပြီးတော့ open minded ဖြစ်ဖို့ပေါ့နော်ပို့ပြီးတော့ဟွာဖြစ်တယ်အခုကိုသူရင်းဆိုသူငယ်ချင်းနေဆိုလို့ရှိရင်ကိစ္စတခုခုဆိုဆန်နေကိုလမ်းဆက်တာများအဲ့လိုဟောတာသူဆိုမြဲမြဲတချို့ငယ်ချင်းနေဆိုရင်သူစသည်တာသူနဲ့ပို့ခင်းသွားတာ လေဘောနော်အဲ့လိုမျိုးဆိုလို့ရှိရင်ကြတော့အမျိုးသားကလည်းကိုယ်ကိုဆိုဘဘေကိုပဲပြပြခေါ်နေတယ်ဘောနော်သူရုံးကိစ္စကြီးရာစရုံးရတူတွေပါရာစဆန်လဲကိုယ်ကိုစကားပြောကြအများအဲ့လိုမျိုးဘောနော်ဒါက main clip တစ်ခါ improve လုပ်ရမဲ့အပိုင်းပေါ့အဲ့ဒါအောင်မဟုတ်ဘူးယောက်ျားလေးကလူပြူလှုပ်နေရဆိုရင်လေဒါကတော့မတရားဘူးဘောနော်မှန်တာပေါ့ ကလကလပေါ့အဲ့တော့လေယောက်သေးနေ upper relationship ပေါ့နော်ဒီလိုမျိုးနေတာဆိုလို့ရှိရင်တယောက်နဲ့တယောက်ခေါင်းချင်းဆိုင်ပြီးတော့대 चा ညှိရမယ်ထင်တယ်ဟုတ်တယ်ဟုတ်တယ်အိမ်ောင်ရေးမှလေးအဲ့ဒါကြောင့်လေစနေကုခံယူတာကတော့ဒါစနေကုခံယူတာတော့အိမ်ောင်ရေးမှ communication နဲ့ respect ကအရေးကြီးဆုံးပဲလို့ထင်တယ်တယောက်နဲ့တယောက် communicate လုပ်ဖို့ပေါ့နော်ဟို ခုနောက် scenario မှာဆိုလို့ရှိရင်လည်းဆန်၂ကသာဆိုအပြင်သွွားတဲ့ချိန်မှာသူနဲ့မကျေနပ်တာမျိုးရှိခဲ့ရှိခဲ့ရှိတတ်တာပဲ။ဥပမာတစ်ဖက်မင်းကလေးနဲ့ဟိုမှာဖြစ်တာမျိုးတဝင်းတူတာမျိုးစိတ်သက်ဘုံဝင်မကြိုက်မျိုးရှိရပဲ။အဲ့လိုမျိုးဆိုလို့ရှိရင်ဂျာရောဆန်၂ကကောက်ချိန်နေမှာစာ communicate လုပ်တယ်။ဒီလိုမျိုးငါရှိ့မှာဒီလိုမျိုးဖြစ်တာတော့မကြိုက်ဘူး။ဒီလိုသုံးနှုံးတာတော့မကြိုက်ဘူး။ဥပမာသူ့ကိုဆိုမြဲဖော်တိုင်းပြောထားတယ်။ဘူးလာလာမိတ်ဆက်ပေး။ဟို ဘယ်သူဆိုတော့ခ okay, okay. ါလေသူတူတငယ်ချင်းဟောင်းနေပါရင်လည်းတွေ့ရဆိုကို့မိတ်ဆက်မပင်ကို့အားရလीနော်ဘေးနားမှာနေရတာအရင်မကြည့်ရလူတရရလို့ပဲခံစားရအဲ့ဒါဆိုသူတို့တစ်ခါက ommunicate လုပ်ထားအခုလာလာမိတ်ဆက်ပြီဆန်နှကုဆိုလဲဆန်နှကုဘယ်တော့မှတငယ်ချင်းဖြစ်ဖြစ်နှုတ်ဆက်ပြီနေဒါငါအမျိုးသားလीဆိုပြမိတ်ဆက်ပြရပေါ့နော်က ommunicate လုပ်ဖို့ကအရေးကြီးနေပြီးတော့ဒါ respect ထားတာပေါ့နော်ကို့ဘေးမှာရှိရသူကို့အမျိုးသားကို့အမျိုးသမီးကို respect ထားတာပေါ့နော်အဲ့က ommunicate လုပ်ပြီး respect ရှိနေတာအဆင်ပြေတယ်အဆင်ပြေပေါ့ဟုတ်တယ်အဲ့တော့အိမ်ောင်ဘက်ကိုကိုယ်ဆွဲခေါ်ရတူလားဆွဲချရတူလားဆိုတဲ့နေရာမှာလीအဲ့ အခုငါပြောသူတို့ကပွဲလမ်းသမင်ကိုခေါ်တိုင်းမခေါ်တိုင်းတဲ့အမြင်တိုင်းအတူတူရှင်းတွဲသွားနေပို့လဲမလို့လို့လဲထင်တယ်။ဒါတစ်ခါခြောက်နေကွာဟိုဇနီးမှာလဲသူငွေဈေးမင်းခလေးနေတွားနေတဲ့အချင်းဆိုတာရှိမီတိုင်းပေါ့နော်။အမျိုးသားလဲအဲ့လိုမျိုးရှိမှာ။အဲ့နော်ရောဘယ်လိုညှိတင်လဲ။ဒါကဆွဲခေါ်တိုင်းဆွဲမခေါ်တိုင်းနေစိုင်လာ။အဲအားကျတော့31ခုပြောရယ်မြားနေဦးရှင်တယ်။ကိုပြောမှာ။ဟိုကျွန်တော်တို့စီမှာအများအဖြစ်မော်ဟို31ခုနဲ့ကျွန်တော်နေဈာမှာဆိုရင်သူကအဓိကက ommunicate လုပ်ဖို့ပဲ။နောက်တစ်ခါကြာ ဟိုသူ့မှာပြပွားရှိတယ်ဆိုတော့ကျွန်တော်လက်ခံတယ်အဲ့လိုပဲကျွန်တော်မှာကျွန်တော်ဘွားရှိတယ်ဆိုတော့လေ तू ကလက်ခံတယ်အဲ့အတွက်ကြောင့်မလို့ဒီနှစ်ယောက်ဘွားကိုပေါင်းတဲ့အခါကျရင်ကျွန်တော် 4s လောက်ပြီးတော့မပေါင်းဥမာသူတူငယ်ချင်းနေတွေတွေးတဲ့အခါမှာသူတူငယ်ချင်းတွေကဟိုဆိုကြနကိုရေးရယင်းပြီးသားကျွန်တော်နေလဲယင်းပြီးတယ်တစ်ခါလေးတွေးပြူတယ်ဘာညာဆိုနေတူ तू ကလေးလိုက်နေခြင်းတယ်ဆိုရင်ဒီခါလေးလိုက်ပါတယ်အဲ့လိုမျိုးမဟုတ်ဘူးအဲကိုကိုရေးဒီနေ့တော့ gal date လောက်မှာ gal date ကြီးပဲ date လောက်မယ် spa သွားကြမယ်ဘာလောက်ကြမယ်ဘာလောက်ကြ အဲ့လေဖိုင်းနေဘာလို့လဲဆိုတော့ဒါကသူ့ရဲ့ part of အာသူ့ရဲ့ဟိုဘောတခြားဘဝတစ်ခုလေအဲ့ဒီဘဝကိုကျွန်တော်ねဟိုသူねပေါင်းဆက်လိုက်လို့အဲ့ဒီဘဝကို तू လက်လွတ်ဆုံးရှုံးရမယ်ဆိုတာကအ되ပဲမရှိဘူးအဲ့လိုပဲကျွန်တော်ကြတော့အပြင်သွားတာねえတယ်အပြင်သွားတာမကြိုက်ဘူးကျွန်တော်အိမ်မှာပဲနေချင်တာများတယ်ဒါပေမဲ့ကျွန်တော်အတွက်ကိုလဲ तू ကပေးရတာကဘာလဲဆိုတော့ गेम सो रे गेम सा ओं तो तयागु न अजी न अरा सन 2 कु आ जा अरा ना ले पे था रे तू गेम सो र तू अ लौ आ रे मने सो 9 9 ला सो तू नो बी 9 9 ला नो बी अ लौ लौ နေချင်အလွလွတော့ဂိမ်းဆိုအား तू ဂိမ်းဆိုရာဒီသူတို့တငယ်ချင်းနေအ gather ing ဆိုအဲ့ဒါနေပတ်သက်လို့ सन 2ကုတစ်ခါမှ तू အလုံးမကြုံ तू မထီခိုက်မချင်း सन 2ကုတစ်ခါမှမပြောဘူးပြသနာမရှာဘူးခုနလိုပဲကြွားလိုက်အောင်မယ် सन 2ကုအယောက်ကြားတာရတာ सन 2ကုတငယ်ချင်းနေ sleep over လုပ်မယ်ဆိုလေ तू လက်တယ် ओं ရတယ် ပြန်မယ်စီအဲ့တော့ဟိုသူလဲသူဘွားနဲ့ရှိခဲ့တယ်ကျွန်တော်လဲကျွန်တော်ဘွားနဲ့ရှိခဲ့တယ်နှစ်ယောက်ပေါင်းလိုက်တဲ့အချိန်မှာအဲ့ဒီအတွယ်အကြောင်းမလို့တခြားအရာတွေဆွန့်လွတ်ဆရာမလို့ဘူးလို့ကျွန်တော်တို့ယူဆတယ်နှစ်ယောက်ဘွားဖြစ်သွားလို့ဟိုတဘွားဟိုကြမ်းတဲ့ဟာဆွန့်လွတ်ဆရာမလို့ဘောနော်ဟုတ်ကဲ့ပါကဲဒါတော့အဲမီတိုင်းပြေးတဲ့ကိစ္စလေးပဲပေါ့နော်အဲ့တော့နောက်ထပ်ဆွန့်လွတ်ဆရာကြီးလည်းအများကြီးကျမသေးရေနောက်ထပ်ဒီပိုင်းလေးကိုပရိသတ်တွေဆက်ပြီးတော့နောက်ထပ်ပြပါရှင့်နိုင်ရိုက်တင်ဆက်ပေးနေရယ်မန်လီယာဖန်ရယ်မိင်္ဂလာညနေခင်းမှာအဆီဇန် ပရိသတ်မ so is ျ you, ားရှင်မင်္ဂလာနေ့တစ်ကမ္ဘာအနေပြင်ပြီးတော့ကြိုဆိုပါရယ် Friday Talk ကိုတက်ဆက်ပေးနေပါပါစန္ဒိယာနဲ့အတူတူဒေါက်တာဒူရင်လှိုင်ဝင်းရယ်ပြီးတော့ဆန္နကူရိုးနဲ့အိမ်နောင်ဘတ်ကဆွဲချရဲသူလားဆွဲတင်နေသူလားဆွဲခေါ်ရဲသူလားပေါ့နော်အဲပရိသတ်တွေလည်းနားထောင်ပြီးတော့ဟိုတောင်တွေးလိုက်မြောက်တွေးလိုက်နဲ့လည်းတော့တွေးဟားဖြစ်နေပြီထင်တယ်เนาะအဲဆန္နကူကြီးခုနကလေဒီဘဝိုင်းနဲ့ချီပြီးပြောနေကြတာတွေလည်းရှိတယ်ကွာအဲဘယ်လိုလဲဆိုတော့ဒီမိတိုင်းပြီးတဲ့ကိစ္စတော့ပေါ့နော်အဲ့လိုအကြောင်းရယ်အဲ့ဘယ်နောက်တစ်ခုကလေဟို တော်ကွာကြကွာတချို့ယောက်ျားတွေဆိုလို့ရှိရင်ဟိုသူဝဲစီးပွားထွက်ရှာမယ်အမျိုးသမီးကိုလောကအလုပ်ထွက်မလုပ်နေဦးဦးတို့ပြီးတော့လေးတိလားအဲ့လိုမျိုးအိမ်တည်းမှာပဲနေအိမ်မှာပဲအလုပ်လုပ်အိမ်မှာပဲအိမ်မကြီးဆက်လုပ်ဘာညာဆိုပြီးအဲ့လိုမျိုးကြီးလည်းရှိတယ်အဲ့ဆိုလို့ရှိရင်အဲ့အမျိုးသမီးရဲ့လိုက်ကဒီညမှာနေမယ်တန့်သွားမှာလို့နေတော့မြင်နေပေါ့နော်ဘယ်လိုမြင်လဲယစနကူအဲ့ဟာကလေးအခုပတ်ဝန်းကျင်မှာတော်တော်မြင်ရတယ်စနကူကလေးပုံပြင်လင်းလင်းပြောရင်ဒါဟိုရတိပြတ်ပြောလို့ပြောဖြစ်ဖြစ်လင်ဖြစ်လိမ်မယ်ပေါ့နော်စနကူအဲ့ဒါကိုလောကမကြိုက်ဘူးအဲ့ဟာကချစ်တာမဟုတ်ဘူးစနက အဲ့ယောက်ျားလေးတွေဖြစ်ဖြစ်နဲ့တွေးကြည့်လိုက်မအင်နံဘက်ကပဲဖြစ်ဖြစ်ယောက်ျားလေးကိုယ်တိုင်ပဲတွေးကြည့်လိုက်မိန်းမကိုအလုံးမလို့စေခြင်းတိုင်တစ်ခါမိန်းမအလုံးလှုပ်ပြီးပြင်သွားပြီးဆက်တိုးတက်နေလို့ရှင်သူတို့ကိုခွဲနိုင်တဲ့ပါဝါရှိနေမှာကြောက်တာဆိုတော့ဟိုအဲ့ပါဝါကိုနှောက်ယူလိုက်တာလို့ဆန္ဒကတော့မြင်နေ လု okay. uh, ံးမျိုးပေါ့နော်တချို့ယောက်ျားလေးတွေကသူတို့ဟာသူတို့တែងနေတယ်အစွဲချိုးတာဟုတ်တယ်အစွဲချိုးတာလို့ဆန်းတယ်กูก็တော့မြင်တယ်တချို့ယောက်ျားလေးတွေဒါဟိုတကယ်လို့ဘာဖြစ်တယ်ဆိုလဲกูကိုဝင်းမြင်မှာတချို့ယောက်ျားလေးတွေသူတို့ဆီမှာ inferior complex လို့ခေါ်မှာတែងငယ်စိတ်ရှိရဲ့လို့ထင်တယ်အဓိကတိတ်ပြီးတော့ကိုကိုကိုအငုံစိတ်လာအငုံစိတ်ပေါ့အာအငုံစိတ်ရှိရဲ့အဲ့တော့မိန်းမကပတ်စံရှာနိုင်နေရင်မိန်းမကသူမြားရင်းတွေးစုံဆက်ဆန်နေရင်ငါ့ကိုမြင်ထားသွားမလားဆိုလဲကိုကိုကိုမယုံကြည်မှုယုံကြည်မှုမရှိရဲ့စိတ်အိမ်ောင်ဘက်ကိုလဲယုံကြည်မှုမရှိရဲ့စိတ်ပေါ့နော်အဲ့ဒ အဲ့ဒါကတမင်သက်သက်ကိုအပ်တာကြောင့်သူများကိုအစွဲချိုးရတယ်လို့ပဲဆန္ဒကွာတော့မြင်နေအမပြောတယ်လို့ပဲလေနော်မိမတောင်လုံးမလို့လို့ရှင်ဟိုယောက်ဒီယောက်ကြမ်းနေနောက်ဆက်နေနေမှာကွဲသွားရင်ဒီမိမဘာမှလုံးမစားတတ်တော့အဆအပြေပြန်ပြီးတော့အဲ့လိုမျိုးပြေအောင်လုပ်ထားတာလို့ဆန္ဒကွာတော့မြင်နေဟုတ်တယ်တကယ်တော့ဟိုအမျိုးသမီးတော်တော်များများကလေဒီအခုကကျတော့ဒီကလူနေမှုပုံစံနဲ့လဲဆိုင်တာပေါ့နော်ဒီကဒီဘက်ကဟိုဓလိထုံထမ်းဆင်လာတွေဘာတွေအများကောင်ဟိုအမျိုးသမီးတွေကလေဟိုလျှောမြော อยากลงเลิกๆจ่าเลยสรอกะนี่ปัญญาแต่อ้ายไตวันโหเลเวลลောက်มาเว้ยตั้วภิ้วฉี่จ่ามาภิ้วตลอดเหมี้ยงๆจ่าเราอยากจะลงอมูทมีซาแมม้าซาบ่เนาะดี टाइम แมถ่ายซาเสอะลูมีผิดเปิอตะแกรันพยายามจ่าเราคุณน่ะเปิอโหลดิอยากจ้าเปาะมา100%มีขุนเนี่ยไปสู่โลอ่ะတော့ไอ้ตู้แห่บวะเลยอ่ะตู้ตุล่ะเทมากูบวะทุกคนตั้วภิ้วฉี่น่ะบ่ถ้ากันนี่โหอมูทมีนี่ในเนี่ยแหละไซนเลยโลเท่เนบ่เนาะ မျိုးသမီးတွေ ਨੇ တော့တွားပြီးတော့သက်ဆိုင်နေပေါ့ပုံမှန်အားဖြင့်อ่ะဟိုကျွန်တော်တို့ society ဟိုကအမျိုးသားကပုံပြီးတော့နေရာပေးခံရတဲ့ society ဖြစ်နေတာဒါအာရှလူမျိုးတွေရဲ့ထုံးစံအတိုင်းကအမျိုးသားကပဲအမြဲတမ်းနေရာပေးခံရတယ်မျိုးသမီးကဟိုလည်းလည်း passive ဖြစ်တယ်ပေါ့အမျိုးသားသက်ဆိုင်ဆိုတော့အတူဇုံတွဲပေါ့နော်အတူရယ်လို့ဒီကွာဖြစ်လာပြီဆိုတော့กระเด ह ဟိုကဒီကိစ္စတွေရှင်းရှင်းလင်းလင်းထားရမှာပေါ့နော် ไอ้ลูกสัตว์เนี่ยโหอลุกายเนี่ยปะแต่ลูกอ่ะซะปอนเนาะบลูบดู่อ่ะโหอแงเนี่ยมาเปล่าแกะตะลุมั้ย2หยกป้องပြီးတော့ဒါနောက်ထက်းးဒီတစ်ခုအတူတူသွားကြတာခီးးးးဒီတစ်ခုအတူတူသွားကြတာသွားတာဖြစ်တဲ့အတွက်ကြောင့်မလို့2ရက်လုံးมาတာဝန်ရှိရယ်ဟို50 50ပဲဟိုတယောက်ကအလု2หยกအလုဆိုလဲလုလုခြင်းနဲ့2ရက်လုံးအတူတူ2ရက်လုံးလုလုရတာတူလို့တယောက်ကအလုလုมั้ยတယောက်ကအင်တောင်တာဝန်ကိုထိမ့်မယ်ဆိုရင်တော့မှအဲ့ဒါလည်းအလုပဲ ตามตะคู่รอเอ่ออလုံးเป้ปอนเนาะถ้าคุณน่ะไปแล้วก็อเปลี่ยนถั่วลงๆတော့ไม่เอาอเปลี่ยนถั่วไม่ลงอ่ะတော့บาญาปอตัวမျိုးฤญาละชื่อเอ้ออะหาวลักษณะเนี่ยบาบาก็เลยสรุปว่าอมยุทธ์มีฤณีเนี่ยแหละโห100%ไม่มีคูณนี่เต็งดากะอันเนี่ยเยอะเลยเปียโหตัวงมมานอกซုံးมา ATN มาดีหลู2หยกก็ตะไสมั้ยลงอ่ะตะไสมั้ยตะเกตะเกรนตะไส2หยกป้องพัดจ่าล่ะอะยังนี้ตรงตะไสนี่กะเตียกกูเตียกม้งเนี่ยตูฤผิดวาเกยญาจากะ အကုံလုံးမှာလက်လက်ကောချီရောအကုံလုံးပိုင်ဆိုင်နေပြီးတော့မိန်းမကကြတော့အကုံလုံးလက်လွတ်ချစ်လို့ဒီယောက်ျားမှရှာမကြွေးတော့ရင်သူ့အတွက်ဘလူးမှမလွတ်တတ်တော့တဲ့ ချင်းည ्यू တွေအများကြီးရှိတယ်အဲ့အတွက်အဲ့အတွက်ကြောင့်မလို့ယောက်ျားလုတ်တမရခံနေရတဲ့တွေအများကြီးရှိတယ်ယောက်ျားလုတ်တမသူဟိုဖောက်ပြင်နေလဲဖောက်ပြင်မဲ့ဆိုးနေလဲဆိုးမဲ့ရိုက်ခြင်လဲရိုက်မဲ့အဲ့ဒဏ်မျိုးခံနေရတဲ့မိမာတွေအများကြီးရှိတယ်အဲ့တော့ဒီဟာကိုတော့လမ်းခံနိုင်ဟိုအရာကျွန်တော်ကတော့ဟိုအမျိုးသမီးတွေဘက်လိုက်ပြောနေတယ်လို့ဖြစ်နေလားတော့မသိဘူးဘောနာဒါပေမဲ့တကယ်တမ်းမှာလဲကျွန်တော်အပေါင်းအသင်းငယ်ချင်းတွေဘောနော်တကယ်ပညာတတ်တဲ့သူတွေကိုကြည့်တဲ့အခါအေးစစ်စစ်ဖြစ်နေတဲ့မိသားစုတွေကိုကြည့်တဲ့အခါကြားရင်လဲအဲ့လိုမျိုးမရှိဘူး ဟိုကိုမျိုးသူမိကို respect ထားတယ်ဗောနော်အမြဲတမ်းမှာဟိုမျိုးသူမိက respect ထားတယ်အလုတ်လုတ်ချင်လဲလုတ်အလုတ်လုတ်ချင်လေတဲ့မျိုးသူမိရရှိတယ်သူတို့ကလေးကိုတခြားသူထိမ့်ပေးထားတယ်အဲ့လိုပဲဒါတွေနဲ့ပတ်သက်လို့ဘယ်သူမှဟိုပြောလို့ပြောတာမရှိဘူးဗောနော်ဒါကိုသိုးတယ်မျိုးသူမိကအပြင်ထွက်အလုတ်လုတ်နေလို့သိုးတယ်ဆိုပြီးတော့မတွေ့ဘူးမျိုးသူမိဘက်ကလည်းဒါကိုဘယ်လိုပြောမလဲဟို recents လောက်အောင်ပဲဗောနော်အော်နှစ်ယောက်တကယ်တမ်းမှာပေါ့ဆိုကြဆိုအနိုင်ကျင့်တာမဟုတ်ဖဲ ਨੇ တယောက်ယောက်ကဆုံးလောက်ရတဲ့ဟာမျိုးဖြစ်လာခဲ့ဘယ်လိုလဲ သာဆုံးရောဘယ်လိုလောက်ကြမလဲဘယ် logic ပေါ်မှာမူတည်ပြီးတော့ဒီကိစ္စအောင်ဆုံးဖြတ်မှားလဲပေါ့ကျွန်တော်ကတော့ရှင်းတယ်ပတ်သက်ပူရှာနိုင်တဲ့သူအလုံးလုံးပဲဟာသားနေရလေကောင်းလေပဲ ဆိ so, no. <laughs> ုတ so <laughs> <cot> ော့တော့လောကသူမင်းမအသူအပြင်ထွက်လှုပ်လှုပ်နေလို့ကျွန်တော်ထိုင်စားနေရတယ်ဆိုရင်ကျွန်တော်ပိုအောင်ကြိုက်တဲ့သတားရဲ့တဲ့ဟဲ့မင်းကလေးတွေရတယ်လေဆန်နေကူကနာပြောသွားတဲ့နေရာမှာဘလောက်ကြီးရှာနိုင်ရမှာဆိုအဲ့လိုမျိုးမဟုတ်ဘောနော်ကိုအဓိကကိုယ့်ရဲ့ growth ကိုကိုတိုတက်မှုကိုမရက်ပြင်နေပေါ့နော်ဆန်နေကူတငယ်ချင်းအတိုင်းဝိုင်း၏ရဲ့မှာဆိုရင်လေကလေးမွေးလိုက်ရတဲ့အိမ်မှာပဲနေရတယ်ဒါပေမဲ့သူတိုတက်မှုကိုမရောသွားအောင်သူတင်နေနေတက်တဲသူ blog ရေးတယ်သူ online shopping လုပ်တယ်ဟိုဆန်နေကူအဲ့လိုမျိုးအရာ ဖြစ်တာအခုလောလောဆယ်တော့မမြောက်ပြမြောက်မြောက်ပေးနေညီမလေးနှစ်ယောက်ရှိရက်တယောက်ကိုမုတ်လုတ်ခိုင်းတယ်တယောက်ကို online shopping လုတ်ခိုင်းတယ်အိမ်မှာပဲထိုင်ပြီးလုတ်တော့အိမ်မှာပဲနေခိုင်းလို့ရယောက် जा အဲ့ဒါဆိုရင်လည်းအိမ်မှာနေပြီးလုတ်လို့ရတဲ့အလုပ်တွေရှိရဲကွာဒီလားအဲ့လိုမျိုးခုတိုးတက်မှုရပ်မပစ်လိုက်နဲ့ပေါ့နော်ဟုတ်ကဲ့ပါပြီးတော့လေနောက်တစ်ခုကအဲ့ဒီတေးသေးလေးကနေလေပြဿနာအကြီးကြီးဖြစ်သွားနိုင်တာပဲလေဒီလားအဲ့ဒါကဘာလဲဆိုတော့အိမ်မှုကိစ္စတွေမှာယောက် जा လေးတွေကမကူညီပေးတာ ทําเส้นซ่าเลยคาลีเลยโกปแกนโพซี้พอไม่ห่อไม่เลยพิษณบายีนี้ฤโลเว้ยตีเหอะมาล่ะทําเส้นซ่าเลยตัวโห โอ้บลบออกมาเลยกว่าอะตีคิงเอ่ขันจุยโมยอ่ะดิคือชิถ่อว่ะคักตีนะภิ่งทีวีตัวจิเอเกมสော့บาเนี่ยวะรู้กิสาเลี่ยอ่ะไอ้เนี่ยได้ไม่ทิ้งเออเนี่ยไอ้มันลุกนี่แล้วไอ้ลุกนี่ขึ้นนี่ฮะไอ้กาจ้าတော့ဒီကိစ္စอ่ะโอเคပထမဆုံးတော့ကျွန်တော်ญาချားတွေတဘောဒါญาချားတွေအားလုံးရဲ့သဘောကိုကျွန်တော်နားလဲအောင်တခြားအောင်ဆွေးမြော်လဲမဟုတ်ရင်ကြားဒါရမ်းထင်လွဲဆရာချက်ပဲပထမတစ်ခုရญาချားကြီး တော်တော့အခုမစကြငါမင်းမငါလှုပ်ပေးမဲ့သူရှိလို့ငါမလှုပ်တာမဟုတ်ဘူးအမှငါပုကံအမှန်တော့ဟုတ်တာရဟုတ်တာဗောနော်ငါပုကံဆေးပေးမဲ့သူရှိလို့အဲ့မှာနေလို့ဟိုကွာကိုယ်ကမဆေးတာဗောဒါပေမဲ့လုံးဝပုကံဆေးပေးမဲ့သူမရှိဘူးဆိုရင်ငါယောက်ျားလေးတွေကပုကံဆေးမယ်ထင်လားဆိုတာမဆေးဘူးဗျယောက်ျားလေးတွေကနေူနေတတ်တာသူတို့ကဘယ်လိုလဲဆိုတော့အမှကျွန်တော်ပြောစလို့ကျွန်တော်တခါအမြဲတမ်းကြီးပါတယ်ကျွန်တော် UK မှာចောင်းသားတက်နေတုန်းကဆိုရင်ကျွန်တော်ရဲ့အိတ်ရခင်ကျွန်တော်ရဲ့အိတ်ရမှာအိတ်ရခင်မပါ ကျွန်တော်ခေါင်းမှခေါင်းစုံမပါဘူးအဲ့ဒါတနည်းအိတ်ခေတာအေကင်းမပါခေါင်းစုံမပါတနည်းအိတ်ခေကျွန်တော်မှအဆအဆုံးမှပကံလုံးတစ်လုံးပဲရှိတယ်မနဲ့နိုးကလေးကအဲ့ပကံလုံးနဲ့ပါပဲထဲ့စားတယ်မဆေဘူးနောက်ထူထဲ့စားတယ်မဆေဘူးနောက်မဆေဘူး Yes child ရာသာတာမှာသူ့ရေးဆေးတာ အဲ့ဒါသိတယ်သူကအဲ့တလုံးတည်းကိုလေရမ်းတာတော့စီးတယ်အဲ့ကကြာအဲ့တော့ပတ်မတ်ကွာနေတတ်တာတတိမင်းလောက်တာမဟုတ်သဘောကဟာကျွန်တော်ဆိုရင်ဟုတ်တယ်ခုနအစမ်းကြည့်တာပြောရတော့ပဲတတိမင်းစားပြီးကျွန်တော်ပကံတင်ထားလိုက်တာပဲကျွန်တော်စိတ်ပါတဲ့အချိန်မှာကျွန်တော်လှုပ်ချင်လဲလှုပ်မယ်အဲနောက်တစ်ခါရေမိုးချိုးပြီးបာညာတပတ်တွေໃပတုတ်ပြီးဒီတိုင်းပြစ်ထားတာလေအပြစ်ဟိုအဲ့လိုမျိုးတမ်းမော်တင်ခဲ့တာပဲအနောက်နေ့ကျရင်အဲ့အရာဖြတ်မိသားအဲဟိုဗာဟိုတပတ်တွေလည်းဖြတ်မိသားပကံတွေလည်း save ပြီးသား နောက်ကသူလိုက်လောက်ပေးနေဆိုတာတိရတယ်ဒါပေမဲ့ကျွန်တော်ကတော့ကျွန်တော်ဆိုရင်လဲသူကြဆိုဟိုတပတ်ကိုအဲ့လိုမျိုးဥပမာတင်ထားလိုက်လို့နောက်နေ့မှရချိုးခံနေမှာအဲ့တပတ်ကိုပြန်ပြီးတော့ကျွန်တော်သုံးရလဲကျွန်တော်ကဖြစ်တယ်သူမလှုပ်ပေးလဲဖြစ်တယ်နေတတ်တယ်ဒါနေပဲနေတတ်တယ်အဲ့အတွက်ကြောင့်မလို့နေတတ်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒါယူတော့ဟိုလိုက်ပြီးတော့မပြင်းခြင်းကိုယ့်ဘက်ကကိုအေးအေးဆေးရဗျဥပမာကျွန်တော်တို့ကဟိုရောက်ကြရယာဟုတ်တယ်ရှုပ်ရှုပ်ပပနေတတ်တယ်ဆိုပေမဲ့ကျွန်တော်ပစ္စည်းဘယ်နေ့မှာမပါထားလဲဆိုတော့တိရကိုသူမသူမရှင်းသေးရတယ်ဒါပေမဲ့သူရှင်းလိုက်ပြီဆိုတော့ မမြင်ရတော့ပါတော့မသိရဘူးအဲ့တော့ပထမဆုံးဟိုဘဖြစ်တာတော့ဒါယောက်ျားတူအစားပါဒါမျိုးသမီးတွေရောလေတစ်ခါတည်းတောက်မှန်လိုက်တာဗါလဲဆိုတော့ကျွန်တော်တို့ကမလုမနောက်ကလုပြီးမဲ့သူရှိလို့အနိုင်တမင်ကြတာမဟုတ်ပါဘူးတကယ်ကိုหนีတတ်တာဒါယောက်ျားလေးတွေหนีတတ်မှုတော့အပြစ်မတင်သင့်ပါဘူးကျွန်ရေတန်းတိန်တာပေါ့အဲ့ဒါပေါ့နော်ဆနေကုလည်းကြုံရတယ်ဒါဒါဆနေကုကသူ့ပေါဘယ်လိုလက်ခံထားလဲဟုတ်တယ်တွတ်တလိုหนีတတ်တယ်ဒါမှမဟုတ်ဆနေကုကြောင့်ပြောင်းလဲပေးကြမှာမလို့အဲ့ဒါကိုဆနေကုကကြာဘယ်လို communication လုပ်ထားလဲဆိုတော့ဆနေကုတယောက်တည်းလုံအောင်မကြိုက်ဘူးဆိုတော့သူကမလုပေးနိုင်အောင်တော့ဆနေကုနာမှာလာနေ ဆ ಾಸ နကူပကံစီရယ်ဆိုရင် तू အနားမှာလာနေတယ်ဒီခါလေး तू ဘေးမှာတချင်းဆူပြရတယ်အဲ့လိုမျိုးလေးပေါ့နော်ပြီးအမြဲ appreciate လုပ်ပေး तू အမြဲ appreciate လုပ်တယ်ပကံနေစီပေးရကျေးဇူးပါဘာ तू ဘေးက तू ဘေးကရေခွက်ကလေးတင်းသွားတဲ့နောက်မှာကျွန်တော်ကူရှင်မမချင်းချင်းကကျေးဇူးတင်ပါတယ်ပြောတယ်တကယ်တင်းချင်းချင်းအဲ့လိုမျိုးဆိုတော့ကိုက appreciate လုပ်ခံနေရတော့ window ဝင်ဖို့လိုမမြင်တော့ဘူးပေါ့နော်ဒါပေမဲ့ तू ကလည်း communicate ပြန်ထုတ်ထားတယ်ပင်မနေတဲ့အချိန်မလုံးနဲ့လူခေါ်လိုက် အမမ်ကျူလုံမဲ့သူခေါ်လိုက်ဆိုလုံမဲ့သူလည်းသူကစီဇန်ပေးထားတယ်32ခုပြ满တဲ့အချိန်ဆိုလို့ရှိရင်ခေါ်လို့ရအောင်လည်းစီဇန်ပေးထားတယ်32ခုလုတ်တဲ့အချိန်တိုင်းအောင်လည်း appreciate လုတ်ပေးရဆိုတော့အဲ့ဒါတော်သေးတာပေါ့နော်တချို့ကြလည်း တိုင်းပဲပြစ်ဆတ်လက်ခတ်ဆိုရင်လည်းခါးခါခတ်တာပေါ့အဲ့တော့ communication ကလည်းအရေးကြီးတယ်ကိုဗိနားလူတွေကိုလည်း di doc show လေးနှာထောင်းပြီးတော့သင်ပေးရမယ်လေနော်နော်အဲ့တော့အဇန်နီအောင်နှုတ်ဆက်မဲ့အချိန်လေးရောက်လာပါပြီခင်ဗျာအဲ့တော့အဒီနေ့ရဲ့ topic ကတော့ကိုယ့်ရဲ့အိမ်တော်ဘက်ကိုကိုယ်ဆွေးခေါ်ရတဲ့သူလားဆွေးချရတဲ့သူလားပေါ့နော်အဲ့နှစ်ချက်အနေနဲ့ physically ရော mentally ရောယူပိုင်းဆိုင်ရစိတ်ပိုင်းဆိုင်ရာဘလို့အပတ်မို့မှုလေးနေတဲ့ကျောင်းနဲ့တယောက်ဟိုအပေးယူမြောင်နေမလဲပေါ့နော်ဒါလေးအဆုံးသတ်ပြောပြပါအောင်ရှင့် Okay သူ by side စိတ်ပိုင်းဆိုင်ရာဆိုတော့ ဟိုယောက်ပိုင်းဆိုင်အောင်ဆိုရင်တော့ဟိုဘယ်လိုပြောရမလဲကျွန်တော်က fan ku ကိုကျွန်တော်ရ equal အနေနဲ့ကျွန်တော်အမြန်းထားတယ် fan ku ကလေကျွန်တော်နှစ်ယောက်ကိုဆိုကြလို့ဟိုအိမ်တောင်သီးဘယ်သူထားမလဲလို့မေးခဲ့ခါကြာရင်တော့မှကျွန်တော်တို့နှစ်ယောက်ကအတူတူပဲ equal ပဲကျွန်တော်နှစ်ယောက်ကဟိုအများရန်အတူတူကြောက်ပဲအဲ့ဒီဟာကိုကျွန်တော်ကဟိုအားလုံးကိုလည်း communicate လုပ်တယ် တဘောကကျွန်တော်ဘေးပတ်ဝင်ကျင်อ่ะလူတွေကတော့ဒီမှာဆန်ကုเนี่ยကျွန်တော်တို့ဆိုတော့ကျွန်တော်နေတဲ့ဆူပတ်လေးပေါ့เนาะကျွန်တော်နေတဲ့ဆိုဆိုင်တီဘက်မှာဆိုသူကแน่ๆလေးဟိုပေါ့တော်လီแน่ๆဆန်နေဟိုမြန်မာ traditional ပိုး टाई ကိုပိုးဆန်နေပေါ့เนาะအဲ့ခါကျတော့သူတို့က masculine society ပေါ့တဘောကမျိုးသားတွေကပဲအ திகᱟ ဥဆောင်တဲ့သူတွေဖြစ်ရမယ်ဆိုပြီးတော့ဖြစ်တယ်အဲ့လိုမျိုးဝင်ကျင်ပါညာမှာဆိုရင်ဟိုပဲကျွန်တော်ကသူတို့အမြင်နဲ့ communicate လုပ်ထားတယ်ဆန်ကုကကျွန်တော်က equal ပဲကျွန်တော်တို့က နေတိုင်းရဲရဲပေါ့เนาะဒီမှာ San Guru ဘာညာဆိုတော့ခစ်ခစ်ပုံစံသွားအနေတိုင်းရဲတယ်အဲ့ဘက်မှာဆိုနေရဲတင်းနေဘာညာဆိုတော့ကောင်မလေးပြောပြောတယ်ဒါပေမဲ့ကျွန်တော်ကတော့အမြင်ကကွန်မြူနီကိတ်လောက်တာရုပ်ပိုင်းဆိုင်ရာသ San Guru ကျွန်တော်ရဲ့ equal ပဲသူကကျွန်တော်ရဲ့အမြင် equal ပဲဆိုတော့လို့တယ်စိတ်ပိုင်းဆိုင်ရာအရာဆိုရင်じゃတော့လဲကျွန်တော်တို့ကဘယ်လိုလောက်လဲဆိုတော့နောက်ဆုံးမှာသူ့ရဲ့နားခွေယာကျွန်တော်ဖြစ်တယ်ကျွန်တော်ရဲ့နားခွေယာသူဖြစ်တယ်ဆိုတာကိုကျွန်တော်တို့အမြင်ကကွန်မြူနီကိတ်လောက်ပြီးတယောက်တယောက်ဟာလောက်ပြီးရယ်ဒါကဒီလိုနည်းနဲ့ကျွန်တော်လောက်ကြတယ်ဘာဒါတော့ရယ်အဇာလီဘက်ကအမြင်ပေါ့အဲ့တော့အကုတ်ရဲ့အမြင် San Guru နေနေဟော โอเคเอ่อสนุกรู้ยกบายส่ายอ่ะอย่างဆိုလို့ရှင့်တော့ဗောနะအဲ့လိုမျိုးဗောနะခုနကสนุกรู้ပြောလို့ဒါဟို appreciate လုပ်တယ်ဆိုတော့လေยกบายส่ายอ่ะဗောနะยกบายส่ายတူဆိုလို့ရှင့်လဲပတ်ဝန်းကျင်မှာทุกข์ทุกตัว டை มင်းเนี่ยตัวဘယ်ဥတိုင်းပြီး டை มင်းတော့ तू อ่ะကျွန်တော်မျိုးတမီကိုမေးလိုက်အောင်မယ်สนุกกูတဘောကိုမေးလိုက်အောင်မယ်ဒီလိုမျိုးလေးဗောနะ so คุณน่ะပြော respect แท้ကိုเปลี่ยนตัวอ่ะဗောအဲ့လိုမျိုးလေးလို့တာပြန်ใส่บายส่ายอ่ะဆိုလို့ရှင့်လဲအများန်းဒီလိုမျိုးကိုမျိုးသားတန်းတူท้าပေးท่าတာဗောနะအဲ့လိုမျိုးလေးอ่ะဘာဖြစ်ဖြစ် เนีย <laughs> ่าเนาะ2หยกตาตุดุชิอ่ะจีนนูเสียกันน่ะป่ะเอโลမျိုးပုံစံနေစောအဲ့တော့ဒီနေ့ရဲ့ topic မှာပေါ့เนาะအင်နောင်ဘက်ကိုဆက်ခွေရဲ့တူလာဆက်ချရဲ့တူလာဆိုပြီးတော့အကူသူရင်းနိုင်ဝင်းเนี่ยစနေကိုနဲ့ဆွနေခဲ့ရပါဘာပြည်သက်တရားလည်းစနေရိုးရဲ့အခုစီစဉ်လေဘူးပြီးရင်ဒီမှာတောင်ခဲ့ရမှာဆိုရင်ကွာ YouTube မှာပြန်ပြီးတော့ live ကြည့်လို့ရပါတယ်လို့အဲ့တော့လာဆွနေပြီးရဲ့နှစ်ယောက်ကိုလည်းကျေးဇူးတင်ပါတယ်နောက်တစ်ပတ်ရဲ့ topic လေးမှာပြန်ဆုံကြမှာ Friday topic မှာเนาะဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်